အဲ့ဒီချင်းကတော့ကျွန်တော်ဟိုဒီ romance ဘောနော် romance 16နှစ်ပြည့် romance နာရဲ့16နှစ်ပြည့် live show လုပ်မှာဗောနော်တို့ show ဒီတချင်းခွေလုပ်မယ်ကျွန်တော်တို့ဟိုအရင်အယောင်မဆုံးတဲ့တုန်းကဆိုရင်17နှစ်ပြည့်ဗောအဲ့လိုပုံစံမျိုးအခုဒီ16နှစ်ပြည့်မှာတို့ခွေနောက်တစ်ခွေထပ်လုပ်တယ်အဲ့တော့ကျွန်တော်တချင်းတောင်းတဲ့ခါကျကျွန်တော်တကူတော်တွေကနေပြီးတော့ထုတ်မပေးပြဘူးထုတ်မပေးပြပဲအစ်စ်လုပ်ပေးမယ်ဆိုပြီးတော့ကျွန်တော်ဝေကြီးနဲ့နှစ်ယောက်ရေးသားတဲ့တချင်းလေးရှိရဲအဲ့ဒါလေးကိုဂျူဝဲနဲ့ဘယ်သူနဲ့ live မလဲပထမမသိဘူးဒီတိုင်းမှာရေးတာနှစ်ယောက်လုံးကတဝက်တပြက်မပြီးသေးဘူးမပြီးရတဲ့ချင်းကိုကျွန်တော်အကောင်းဆုံးတော့စူးစမ်းပြီးတော့တချင်းပုံစံလေးဖြစ်သွားအောင်ကျွန်တော်စူးစမ်းပြီးလုပ်ထားတယ်ပြီးတော့ jewel နဲ့ live မယ်ဆိုတာလေးဒီတချင်းထွက်လာတဲ့ခါကြလေးအဲထင်တာနဲ့ jewel နဲ့ဆိုလိုက်ဆိုဖြစ်သွားတာပေါ့နော်တော်တော်လေးလည်းအဆင်ပြေပါတယ်သူသူ move ကောသူအတန်အောင်ကျွန်တော်ဒီတချင်းမှာတော်တော်လေးကြိုက်တယ်ဟုတ်အဲကျွန်တော်အဓိကလို့ခံစားချက်သိမရှိရင်သိမရေးပြဘူးပြီးတော့အခုကအချစ်ရေးရောပါအကုန်လုံးကအေးချမ်းချမ်းတသားရရဆိုတော့ကျွန်တော်အဲအသေးကွဲတချင်းဆိုပိုးဆိုးရည်လောကမရေးပြတော့အခုကဒါအတင်းကြီးလောက်ယူရေးတာပါနော်အတင်းကြီးလောက်ရဆိုတော့အာတငယ်ချင်းတွေဖီးနေတာတွေကိုတငယ်ချင်းတွေဘလို့ဟိုကဖြစ်နေလဲပေါ့နော်ဥမာဂျင်တော်တို့လိုမျိုးပေါ့အဲသူတို့လိုမျိုးလို့ဖီးနေလူမျိုးတွေစီကနေပြီးတော့ဗာပြစ်သူတို့ခံစားချက်လေးပေါ့နော်စကားပြောကြည့်ရဲအဲနှိုက်ယူကြည့်ရဲပေါ့အဲသူတို့ရဲ့ခံစားချက်လေးအဲအလေးကိုကိုကနေရအဓိကတော့ကိုချင်းစာတရားလေးထားပြီးတော့ดูเตียวเนี่ยใส่แต่ဝင်ကြည့်လို့ရတယ်အဲ့လိုဝင်ပြီးတော့တခြင်းနေရေးပြပါတယ်ခုနောက်ပိုင်းတော့အဲအဲ့လိုအချိန်ကြီးနေတော့ကျွန်တော်အသိပြီးတော့မတတ်မတာဘောနော်အခုလှုပ်တော့လှုပ်နေပဲတော်တော်ပြင်းပြတော့ပြီးနေပြီဒီလတဲ့ဟိုတော့ကျွန်တော်အသွင်းမရှိတယ်ဆိုဖီယာနဲ့လည်းတပုတ်ပြီးရင်ကျွန်တော်တယောက်တည်းနှစ်ပုတ်လောက်ထပ်သွင်းမရှိဒီလတဲ့မှာပဲဟုတ်အခုကတော့ရှိုးရာသီဖြစ်နေတဲ့အခါကျတော့နေသွားတာများနေလို့ဟုတ်တခြင်းကသိပြီးတော့ဟိုတခြင်းမလှည့်လိုက်ရှိုးသွားဆိုလိုက်အဲ့လိုဖြစ်နေလို့ဟုတ်အဲ့ဒါတော့ကျွန်တော်တယောက်တည်းဒါဆုံးပြလို့ရခဲ့သမလားဒါသူ့ရဲ့ခေရီစီချောင်းတိုင်း music မှာလည်းဒီဂီတာရေစီချောင်းတိုင်းတွားနေတာပဲဆိုတော့လေဘမပြည်တပြည်တည်းမှာလည်းမဟုတ်တကဘာလုံးမှာသူ့ရေစီချောင်းနဲ့သူတွားနေတယ်ဆိုတော့ဒါအဲ့ပုံမှာပဲအလိုက်တဲ့ဘလို့တွားမလဲပေါ့နော်အဲ့ဒါလေးပဲစဉ်းစားပြီးလုပ်ရတော့ကျွန်တော်တော့အများကြီးမဝေဖန်ချင်ပါဘူးသူ့ခင်တဲ့သူဆိုတော့လေအဲ့တော့ကိုကလည်းကိုလုံးနိုင်စွမ်းရှိသလားကိုလုံးကိုစူးစမ်းပြီးတော့ဒီကိုပြိသက်ကလည်းတည်တန့်ရှိနေမှာပါဟုတ်တတူဘာလို့ခစ်ပဲပြောင်းလာတာပါเนาะအခုဆို EDM နေပါရဲ့အရန်ခစ်စားလာရပါညာဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းကြိုက်ပါတယ်ကျွန်တော်ကိုယ်တိုင်တပွဲမှမလို့သွားတယ်ဒါပေမဲ့လည်းကျွန်တော်တချင်းတွေကိုစောင့်မျှော်နားဆင်နေရပြည်သက်တွေလည်းဒါနိုင်ငံတနိုင်ငံလုံးမှာပါเนาะရှိပါတယ်ဟုတ်အဲဒီတော့ကိုကလည်းကိုပြည်သက်အတွက်အကောင်းဆုံးလို့ဒီလိုပဲတဟစားလာဖြစ်အောင်အခုဆိုရင်ခွေတကူတော်ခွေထွက်တဲ့ခစ်ကမဟုတ်တော့ကျွန်တော်ကဒါအခုချိန်ဒီတခါမှတကူတော်ခွေတတလုံးတစ်ခါမထွက်ဘူးသေးဘူးဗောနော်အဲ့ဒါကြောင့်ဒါပေမဲ့အဲ့ဒီရောပရိသတ်ကကိုယ့်ကိုတပုတ်ချင်းတပုတ်ချင်းနဲ့အားပေးလာတဲ့အခါကျတော့သူတို့အတွက်ကိုကျွန်တော်ကအမတ်တရားလေးဗောနော်ဒီကျွန်တော်တကူတော်ဆိုတာမျိုးလေးလုပ်ပေးချင်တာအဲ့ဒီကြောင့်သာတကူတော်ကလုပ်ဖြစ်နေတာဒါပေမဲ့အခုနောက်ပိုင်းခစ်ကပြောင်းသွားပြီတကူတော်ခွေထွက်တဲ့ခစ်ကတော်တော်မရှိသလောက်ရှားသွားပြီတပုတ်ချင်းလေးတွေဗောနော်အဲ့လိုဆိုလိုလေးဒီအွန်လိုင်းမှာကျူးဆိုဘာလို့ကနေရောင်းတာအဲ့လိုမျိုးလေးပဲရှိတော့တယ်ဆိုတော့လေအဲ့တော့အခုနောက်ပိုင်းကဂီတရေးစီးတောင်းပြောင်းသွားတယ်ဗောဒါပေမဲ့လေကိုကတော့ကိုလုံးချင်တဲ့ပုံစံတိုင်းလေးတော့လုပ်ဖြစ်အောင်ပါ